ရဲဘော်တို့ပြီးခဲ့တဲ့ဖေဖော်ဝါရီလကတော့ PDF တက်မတော်အတွက်ဂုံယူစရာလတလဖြစ်ခဲ့တယ်ဒီလအတွင်းစစ်တိုင်းနဲ့စစ်ဒေသ3ခုလုံးက PDF တက်ရင်းများပကဖာများ LDF များလက်တွဲပါဝင်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့တပြိုင်နက်တည်းဟန်ချက်ညီစစ်ဆင်မှုအကျဉ်80တိတိဖော်ဆောင်နိုင်ခဲ့ကြတယ်တိုက်ပွဲဖော်ဆောင်ရာဒေသတွေကစကိုင်းတိုင်း၊မကွေးတိုင်း၊မန္တလေးတိုင်း၊ရန်ကုန်တိုင်း၊ပဲခူးတိုင်းနဲ့နေပြည်တော်တို့ဖြစ်တယ်။တိုက်ပွဲပေါင်း80နဲ့65ပွဲကိုတော့24နာရီအတွင်းတပြိုင်တည်းဟန်ရက်ညီဖော်ဆောင်နိုင်ခဲ့ကြတာဖြစ်တယ်။ဒီစစ်ဆင်မှုရဲ့ပြစ်မှတ်တွေထဲမှာရန်သူလေဒါစခန်းတစ်ခုနဲ့ရဟတ်ယာဉ်ဝင်းတစ်ခု၊ကပ္ပဆဆက်ယုံ3ခု၊တိုင်းစစ်ဌာနချုပ်တစ်ခုနဲ့တပ်မဌာနချုပ်တစ်ခုရန်သူအထိုင်နဲ့နောက်တန်းစခန်း26ခုရဲစခန်း9ခုရန်သူစစ်ကြောင်းတစ်ခုပြူစောတိစခန်း15ခုတို့ပါဝင်နေတိုင်းဒေသများနီးတူပြည်နယ်တွေမှာလည်းမဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့များနဲ့ PDF ရဲဘော်တွေလက်တွဲပြီးမြို့ပြစစ်ဆင်မှုနဲ့စခန်းသိမ်းစစ်ဆင်မှုများဟန်ရက်ညီဆောင်ရွက်ခဲ့ကြတယ်ဆိုတာလည်းအသိပေးလိုတယ်ဒီလိုကိုออดิเนတက်တက်ဖော်ဆောင်နိုင်ခြင်းဟာPDF တပ်မတော်ရဲ့စီရေးစွမ်းရည်နောက်တစ်ဆင့်တိုးတက်လာမှုကိုပေါ်ပြတဲ့ပြယုံဖြစ်တယ်။ဒါဟာချင်းတော်ကွန်မန်ပူကောင်းအောင်တည်ဆောက်နိုင်မှုနဲ့လက်နက်တိုးမြင့်တပ်ဆင်နိုင်မှုရဲ့ရလဒ်လို့လည်းဆိုနိုင်တယ်။ဒီစစ်ဆင်မှုကအကြမ်းဖက်စစ်ကောင်စီကိုစိတ်ပိုင်းရောရုပ်ပိုင်းမှာအထိနာစေခဲ့တယ်လို့ PDF တပ်မတော်ကိုလည်းအဆုံးဖြတ်နဲ့အဆုံးသတ်တိုက်ပွဲတွေဆင်နွှဲဖို့ယုံကြည်မှုပိုးပြီးတိုးပွားစေခဲ့တယ်လို့ငါတို့နားလည်တယ်ဒီလိုဟန်ချက်ညီဗျူဟာမြောက်စစ်ဆင်မှုကိုရှေ့မှာလဲအရှိန်ဟုန်မြင့်ပြီးဆောင်ရွက်သွားဖို့ရှိလိမ့်မယ်ငါတို့ရဲ့မဟာဗျူဟာကကွက်ပြေနင်းတဲ့ဗျူဟာဖြစ်တယ်ပြည်သူထောက်ခံပါဝင်တဲ့တော်လှန်ရေးဖြစ်တဲ့အားလျော်စွာတနိုင်ငံလုံးအကြမ်းအလတ်မရှိအင်အားတည်ဆောက်ပြီးအကြမ်းအလတ်မရှိတိုက်ပွဲဝင်ရဖို့ဖြစ်တယ်ဒါဒီပင်ຫນွေဦးပြည်သူတော်လှန်ရေးရဲ့ထူးခြားချက်ဖြစ်တယ်လို့အားသာချက်လည်းဖြစ်တယ်တိုက်ပွဲဝင်နိုင်စွာအားနည်းနေသေးတဲ့ဒေသတွေကရဲဘော်တွေအနေနဲ့လည်းအင်အားတည်ဆောက်မှုတိုးချဲ့ပြီးလှုပ်ဆောင်နေကြတယ်လို့ကာဝေးဝန်ကြီးဌာနအနေနဲ့လည်းလိုအပ်တဲ့ထောက်ပံ့မှုတပ်ဆင်မှုတွေကိုဇက်တိုက်ဆောင်ရွက်နေတာဖြစ်တယ်အမျိုးသားညီညွတ်ရေးအစိုးရနဲ့ PDF တပ်မတော်ရဲ့မဟာမိတ်တိုင်းသားတော်လှန်ရေးအဖွဲ့တွေရဲ့ပါဝင်မှုဟာလည်းပိုပြီးအားကောင်းလာတဲ့အတွက်မကြာခင်မှာပြည်သူတော်လှန်ရေးရဲ့မဟာဗျူဟာအတိုင်းပိုပြီးကွက်ပြေနင်းနိုင်လိမ့်မယ်လို့ယုံကြည်တယ်ပြည်သူကိုဆန့်ကျင်တဲ့အကြမ်းဖက်စစ်ကောင်စီဖို့နေပြည်တော်ပါဝင်ဘယ်နေရာမှာမှလုံခြုံရာရှာမရနိုင်ဘူးဆိုတာသူတို့သိစေရမယ်ပြည်သူတော်လှန်ရေးမုတ်ချအောင်ရမည်